အားမမေအကုန်လုံးကိုဖြည့်ပေးနေတဲ့ question ရဲ့ answer part 4. အခုလည်းရော Note 13 Pro Plus CPU 4 Pro K90 Xiaomi 14 all around အတွက်ဘယ်ဟာပို့ပြီးတော့ဝယ်တယ်လဲ။နံပါတ်၄ဆီပြပါမယ်။နံပါတ်၁နေရာမှာတော့ Xiaomi 14 ပါ။တသိကြီးကြလင်းနဲ့ all around တော်တော်လေးကောင်းတယ်။နံပါတ်၂နေရာမှာတော့ CPU 4 Pro ပါ။အပပပလေးနဲ့ကင်မရာလည်းကောင်းတယ် all around တော့ပို့ပြီးတော့တင်တယ်။နံပါတ်၃နေရာက Note 13 Pro Plus ပါ။မှန်ခုံဖုန်းလေး all around တော့အများကြီးပို့ပြီးတော့ကောင်းတဲ့ဖုန်းလေး။ကင်မရာပိုင်းလည်းမဆိုးဘူး။ဖြေထုတ်လည်းခံလေး။အမလေးနေမှာ K90 ပါအဓိက K90 ကဂိမ်းဘက်ကိုပို့ပြီးတော့တွားတယ်အော်နိုင်နေဆိုရင်တော့တောင်းနေနေတော့တိတ်တော့မကြိုက်နောက်ထပ်မိကွန်တစ်ခုနေနေတော့ Xiaomi 11 Ultra Redmi K 30 Ultra နဲ့ Redmi Note 11ကအခုချိန်မှာဝယ်တင်နေလိုက်နောက်နေနေဆိုလို့ရှိရင်တော့ဝယ်ဖို့တော့အရင်ရောကွန်မန်မပေးချင်ဘူးအဲတခြားကိုကအဲ့သေးဝင်ချင်မှာစကန်သေးဝင်ချင်မှာပေါ့နော်တခြားစကန်ဖုန်းလေးတွေရွှေ့တာပို့ပြီးတော့အဆင်ပြေလိမ့်မယ်အဲ့3000ကတော့တိတ်တော့မကြိုက်ဘူးဗျအခုမေကွန်လေးကတော့ကျွန်တော် iPhone မှာပါတယ် Tuto ဆိုတာပါတယ် Tuto ဆိုတော့ iPhone iPad ပေါ့နှစ်ခုလုံးမှာပါတယ်ပြောဒီကောင်က iPhone မှာဆိုရင်တော့ iPhone 8လောက်ခဏစာမြင်ရတယ်လားဒီကောင်ကဘယ်လိုလုပ်လို့လဲဆိုလို့ရှိရင်သူကအပြင်ကအရောင်နေတဲ့ဒီကိုယ့်ဖုန်းရဲ့ display ရယ်ကိုယ့်ရဲ့မျက်စိရယ်ဒီသုံးခုကိုလိုက်ပြီးတော့ balance ဖြစ်အောင်ကာလာတွေကိုညှိပြီးတဲ့ဟာမျိုးပြောတာအဲပြောရရင်ကျွန်တော်ဒီအပြင်မှာဘယ်လိုပဲဖြစ်နေဖြစ်နေသူ display လေးကအဲ့ဒါနဲ့လိုက်ပြီးတော့ကြည့်လို့ကောင်းအောင်လို့ကိုယ့်ရဲ့မျက်လုံးအတွက်ကိုသူအရောင်လေးဖြန်ပြီးပေးရမလို့ပြောပြတာအဲတမိုးသင်ခံရရတယ် Tuto ဆိုတာအဲ့လိုမျိုးပြောရမယ်ဆိုတော့ကျွန်တော်နောက်ထပ် question answerအဖိုင်မှာတင်တွေ့ကြအောင်တကယ်လို့ကိုကသိချင်တာလေးရှိရဲ့အားလေးသိချင်တာနဲ့ကိုမလုပ်ဖြစ်တာမျိုးဖြစ်ဖြစ်ချင်တာမျိုးရှိရဲ့ဆိုလို့ရှိရင်လည်းအောက်ပါ comment မှာ member ကြလို့ရပါတယ်ဆိုတော့နောက်ထပ်ဗီဒီယိုမှာတွေ့ကြအောင်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တော့အဲ့ဒီမှာကြော်ရပါ